video editing လုပ်မဲ့သူတိုင်းမဖြစ်မနေတည်ထားတဲ့အကြောင်းအရာရှိပါတယ်အဲ့ဒါကတော့ resolution နဲ့ frame rate ဖြစ်ပါတယ် resolution ဆိုတာကတော့ကြည်လင်ပြတ်သားမှုเนาะနောက်ဒီမှာ video တွေဓာတ်ပုံတွေမှာဆိုရင်တော့ resolution ဆိုတာဒီကိုယ့်ရဲ့ပုံရိပ်ကကြည်လင်ပြတ်သားမှုပမာဏအတိုင်းတာလို့ပြောလို့ရပါတယ်ဓာတ်ပုံသို့မဟုတ် video တစ်ခုရဲ့ရုပ်ထွက်เนาะရုပ်ထွက်ကဘယ်လောက်ထိကြည်လင်ပြတ်သားလဲဆိုတာက resolution ပမာဏပေါ်မူတည်ပြီးတော့သိနိုင်တယ်ကြည့်ရှုလို့ရတယ်ပေါ့နော်အဲ့တော့ resolution ဆိုတဲ့အကြောင်းကိုပြောခင်မှာပုံတစ်ပုံပေါ့နော်ပုံတစ်ပုံဟာဘာတွေနဲ့ဖွဲ့စည်းထားလဲဆိုတော့ကျွန်တော် digital စနစ်မှာဆိုရင် color pixel လို့ခေါ်တဲ့စတူရန်တံ4000တုံးလေးတွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ဟောဒါကကျွန်တော်တို့ဓာတ်ပုံတစ်ပုံကိုကြည့်လိုက်မယ်ဆိုရင်ဒီတိုင်းကြည့်ရင်သိတာမှမဟုတ်ပါဘူးသူ့ကို zoom နဲ့ zoom ဆွဲပြီးတော့အနီးကပ်ဒါချဲ့ကြည့်လိုက်မယ်ဆိုရင်တော့သူကခုနကလို color pixel 4000တုံးလေးတွေပေါ်လာမှာဖြစ်ပါတယ်အဲဒီ4000တုံးလေးတွေမှာမူတည်ပြီးတော့မှကိုယ့်ရဲ့ရုပ်ထွက်ကကြည်လင်ပြတ်သားမှုရှိမရှိဆိုတာကိုဖြစ်ပေါ်စေတာဖြစ်ပါတယ်အဲ့တော့ color pixel ဆိုတာကဘာလဲဆိုရင် color pixel ဆိုတာဒီ RGB ဆိုတဲ့စနစ်ရှိပါတယ် RGB ဆိုတာကတော့ဒါ red က green က blue ကစနစ်ကို RGB စနစ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ pixel တုံးတုံးမှာက red ဆိုတဲ့အနီရောင်ပမာဏကဘယ်လောက် green ဆိုတဲ့အစိမ်းရောင်ပမာဏကဘယ်လောက်နော် B ဆိုတဲ့အပြာရောင်ပမာဏကဘယ်လောက်ဆိုပြီးတော့ဒီလိုထည့်သွင်းထားတယ်သတ်မှတ်ထားတယ်နော်အဲ့ဒါကို color pixel တုံးဖြစ်ပါတယ်အဲ့လိုမျိုး color pixel အတုံးပေါင်းများစွာနဲ့ဖွဲ့စည်းလိုက်တဲ့အခါမှာပုံရိပ် image ဆိုပြီးတော့ပေါ်လာတယ်လူပုံလားရှုခင်းပုံလေးစသဖြင့်အဲ့လိုမျိုးတွေဖြစ်ပေါ်လာတယ်ပေါ့နော် color pixel အတုံးရည်အတွက်ကနည်းမယ်ဆိုရင် resolution နည်းတယ်သဘောကတော့ကြည်လင်ပြတ်သားမှုနည်းတယ် color pixel အတုံးရည်အတွက်များတာနဲ့အများကြည်လင်ပြတ်သားမှုကပို့ပြီးတော့ကောင်းလာတယ်เนาะကြည့်လို့ပို့ပြီးတော့ထင်ရှားလာတယ်เนาะ color တွေအရောင်သွေးတွေစိုးလာဘာကြောင့်လဲဆိုတော့ color ပါဝင်မှုပမာဏကလည်းပို့ပြီးတော့များသွားတာเนาะအဲ့တော့ကြောင့်မလို့ကိုယ့်ရဲ့ပုံရိပ်ရုပ်ထွက်တွေကကြည်လင်ပြတ်သားတယ်ဆိုပြီးတော့ဖြစ်လာတယ်ပေါ့နော် resolution ဆိုတဲ့အကြောင်းကိုကျွန်တော်ဆက်ပြောပါမယ် resolution ဆိုတာဒီဘာလဲဆိုရင်တော့ခုန color pixel တုံးအရေအတွက်ကိုပေါ်ပြထားတဲ့တန်ဖိုးဖြစ်ပါတယ်အဲ့တော့ color pixel တုံးအရေအတွက်ကိုဘယ်လိုမျိုးပြောပြလဲဆိုရင်တော့ပုံရိပ်တစ်ခုကို XY coordinate system နဲ့တိုင်းတာလေးရှိပါတယ်အလျားလိုက်ရေပြင်ကြီးကို X coordinate ဆိုပြီးတော့ခေါ်ပြီးတော့ဒေါင်လိုက်ဖြစ်တဲ့ဒီမြင်းချောင်းကိုတော့ Y coordinate လို့သတ်မှတ်တယ်ပေါ့နော်အဲ့တော့ resolution ဆိုတာတွေကကျွန်တော်တို့ smartphone ကင်တဲ့သူတွေဆိုရင်ဒါဒီတိုင်းသိပါတယ်အဲ့တော့ကိုယ့်ရဲ့ဓာတ်ပုံကိုကြည်လင်ပြတ်သားမှု resolution ကိုရွေးတဲ့အခါမှာများသောအားဖြင့်ကျွန်တော် Full HD ဆိုရင်ဘယ်လောက်ဟိုမှာ1920အမြောက်1080စသဖြင့်အဲ့ကဏ္ဍလေးတွေတွေ့ရတယ်အဲ့ကဏ္ဍလေးတွေကဘာလဲဆိုတော့ခုနပြောတဲ့ဒီ pixel တုံးပါဝင်မှုအရေးအတွက်ကိုပြထားတာဖြစ်ပါတယ်အဲ့တော့ရှင်းအောင်ပြောရမယ်ဆိုရင်တော့အရှိမရှိထားသည့်ကဏ္ဍဒီကိုယ့်ရဲ့ဓာတ်ပုံတစ်ပုံနော်ကိုယ့်ရဲ့ပုံရိပ်တစ်ခုပဲအလျားလိုက်စနစ်မှာပါဝင်တော့ pixel တုံးအရေးအတွက်ဖြစ်ပါတယ်1920ဆိုရင်ဒါဒီမှာ pixel တုံးပေါင်းခုနလို4000 pixel တုံးလေးပေါင်း1920အရေးအတွက်ပါဝင်တယ်ဟိုပြီးနောက်ဒုတိယနောက်မှာကျတော့ဘာရှိလဲဆိုတော့1080ဒေါင်လိုက်မှာကျတော့1080လိုက်ရေးကြည့်မယ်ဆိုရင်1080ရှိတယ်ပေါ်မှာဆိုရင်အသေးစိတ်လိုက်ရေးကြည့်မယ်ဆိုရင်1920ရှိတယ်တော့ဒါ 2D system မှာဖြစ်ပါတယ်နောက်ပိုင်း 3D system မှာဆိုတော့ XYZ ဆိုပြီးတော့ Z axis ဆိုပြီးတော့ထပ်ပြီးတော့ရှိပါသေးတယ်ဒါတော့ကျွန်တော်လောလောဆယ်ဒီ image resolution နဲ့မပတ်သက်တဲ့အတွက်ကြောင့်မလို့ရှင်းပြမနေတော့ပါဘူးအဓိကတော့ခုန XY စနစ်ကိုပဲသိထားဖို့လိုအပ်ပါတယ်အဲ့တော့ resolution ကိုကျွန်တော်ပြောပြမယ်ဆိုရင်ဟိုအရင်ခေတ်တုန်းကပေါ့နော် VCD ခွေဒီမှာပေါ်လာတယ် VCD ခွေနဲ့တော့ဇာတ်ကားတွေတခြင်းတွေကိုကြည့်ကြတယ်ကြည့်တဲ့အခါမှာတော့မြင်ရတဲ့ရုပ်ထွက်က resolution ကဘယ်လောက်လဲဆိုရင်320အမြောက်240အဲ့တော့320ဆိုတာဒီတော့ down light sorry အလျားလိုက်မှာရှိတဲ့ pixel တုံးအရေအတွက်ဖြစ်ပါတယ်ပြီးရင်နောက်က240ဆိုတာဒီ down light ကိုမြင်ရတဲ့ pixel တုံးအရေအတွက်အဲ့ခါကျတော့သူက320ပဲပါဝင်တဲ့အခါကျတော့ကိုကြည့်ရတဲ့ TV screen မှာမြင်ရတဲ့ဟိုရုပ်ပုံတွေကပေါ့နော်ရုပ်ပုံတွေဗီဒီယိုရုပ်ပုံတွေကကြည့်လို့တော့ရတယ်ဒါပေမဲ့ကြည်အရင်ကြီးမကြည်လင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်တယ်တချို့ဆိုရင်တစ်ခါဆိုရင်ဟိုအနားတွေမှာတော့ပဲ pixel တုံးတွေ4000တုံးတွေပေါ်လာတာမျိုးတွေကြုံမှုကြရင်ကြုံမှုကြလိမ့်မယ်ပေါ့နော်ဒါ VCD quality ဖြစ်ပါတယ်နောက်ထပ်ပေါ်လာတာလည်းသူ့ရဲ့နှစ်ဆဖြစ်တဲ့ DVD ဆိုပြီးတော့စနစ်ပေါ်လာတယ်အကောင်ကြတော့640အမြောက်480ခုန VCD ထက်နှစ်ဆပို့ပြီးတော့ကြည်လင်ပြတ်သားမှုကပိုကောင်းသွားပြီပေါ့နော်။ဘာကြောင့်လဲဆိုတော့ VCD မှာ320ပဲရှိတယ်အလျားလိုက်မှာဆိုရင် DVD ကျတော့640အဲ့တော့ပို့ပြီးတော့ကြည်လင်ပြတ်သားလာတယ်။အဲ့လိုကနေမှ HD စနစ်ကိုပူပြောင်းသွားတဲ့အချိန်မှာ1280ဆိုပြီးတော့တော်တော်ကြီးတိတက်တာကြီးကိုပြောင်းလဲသွားတယ်။နောက်ထပ်နှစ်ဆပေါ့နော် DVD ရဲ့နှစ်ဆလို့ထပ်ပြီးတော့ပြောလို့ရတယ်1280ဒါ HD ဖြစ်သွားတယ်။ HD ရမှတစ်စင်နောက်ထပ်အခုဟိုများသောအားဖြင့်အသုံးပြုနေကြတယ်1920ဆိုတဲ့ Full HD ဆိုပြီးတော့ resolution ဖြစ်လာတယ်ပေါ့ Full HD ကတော့ HD တဲ့ပို့ပြီးတော့ကြည်လင်ပြတ်သားတယ်။ဘာကြောင့်လဲဆိုတော့သိတာပါတယ်ခုန1920နဲ့1280ဆိုတာတော့ pixel တုံးရေအတွက်ကွာတယ်ပေါ့ဗျာ။ဒါရှင်းပြောရမယ်ဆိုရင်တော့ဒါ pixel တုံးရေအတွက်နည်းရင် resolution နည်းမယ်အဲ့တော့ကြည်လင်ပြတ်သားမှုလည်းနည်းမယ်။ pixel တုံးရေအတွက်များမယ်ဆိုရင်
resolution များတယ်ကြည်လင်ပြတ်သားမှုလည်းပို့ပြီးတော့ကောင်းမယ်အဲ့သဘောဆိုလိုခြင်းဖြစ်ပါတယ်ခုလိုပြောပြလိုက်ပြီဆိုတော့ resolution ရဲ့သဘောတရားကိုအကြမ်းမြင်တော့နားလည်သဘောပေါက်ပြီလို့မျှော်လင့်ပါတယ် resolution ကိုသိပြီဆိုတော့ထပ်ပြီးတော့ပြောပြဖို့လိုတာသိဖို့လိုတာကတော့ frame rate ဖြစ်ပါတယ်ခုန resolution ဆိုတာဒီ image တစ်ခုပေါ်မှာပါဝင်နေတဲ့ color pixel တုံးလေးတွေရဲ့အရေးအတွက်ကိုဖော်ပြခြင်းဆိုတော့ကျွန်တော်တို့အခုပြောမယ့်ဟာကကြတော့ကျွန်တော်တို့အခုလုပ်မဲ့လုပ်ငန်းဒီ video editing အတွက်ပေါ့နော် video editing အတွက်က resolution ကဘာကြောင့်ရေးပါတာလဲခုနကဓာတ်ပုံပြောမယ်ဆိုတော့ video ဆိုတာဒီခုနကလိုငြိမ်သက်နေတဲ့နော် stay ပုံတွေပေါ့နော် stay ပုံပေါင်းများစွာကိုတန်းစီပြီးတော့ပြုလုပ်ထားတဲ့ဆက်ထားတဲ့ sequence တစ်ခုသာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကတစ်ဆက်တည်းကြည့်တဲ့အခါကျတော့လှုပ်ရှားမှုတွေပေါ်လာတာဖြစ်ပါတယ်ဥပမာပြောပြရမယ်ဆိုရင်ကျွန်တော်လက်ကဒီလိုမျိုးလေးအောက်ကနေပေါ်ဒီလိုလေးလှုပ်ရှားပါတယ်ဒါကတော့ video ဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ video မှာဘာတွေပါဝင်လဲဆိုတော့တကယ်တမ်းပြောရမယ်ဆိုတော့ဓာတ်ပုံတွေပါပဲเนาะဓာတ်ပုံတွေဆိုဥပမာဒီလိုပုံတစ်ပုံပါတယ်ပြီးဒီလိုပုံတစ်ပုံပါတယ်နောက်တစ်ပုံအဲ့လိုတစ်ပုံချင်းစီအဲ့လို step ပုံလေးတွေကိုဆက်လိုက်တဲ့အခါကျတော့ခုနလိုလက်ကအပေါ်လေးကိုလှုပ်သွားတယ်เนาะ video လေးရတယ်เนาะအဲ့ဒီသဘောတရားက video ဖြစ်ပါတယ် frame rate ဆိုတာဒီ video တစ်ခုဆိုမှပါဝင်တဲ့ဓာတ်ပုံအရေးအတွက်လို့ပြောလို့ရပါတယ်ဓာတ်ပုံရေးအတွက်ကိုဘယ်လိုတိုင်းတာလဲဆိုတော့တစ်စက္ကန့်နှုန်းနဲ့တိုင်းတာเนาะတစ်စက္ကန့်မှာဓာတ်ပုံဘယ်နှပုံပါဝင်တယ်လဲအဲ့ဓာတ်ပုံကျွန်တော်ဓာတ်ပုံလို့မသုံးတော့ပါဘူးအကောင် frame တစ်ခုလို့သတ်မှတ်ပါတယ်အဲ့တစ်စက္ကန့်မှာ frame ဘယ်နှ frame ပါဝင်တယ်လဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒါ frame rate ဆိုတာဖြစ်ပေါ်လာခြင်းဖြစ်ပါတယ်အဲ့တော့ frame rate ဆိုတာလူသားတစ်ယောက်ကမျက်လုံးပေါ့မျက်စိကဒါဒီပုံရိပ်တွေကိုဖမ်းတဲ့အချိန်မှာတစ်စက္ကန့်မှာ12ပုံလောက်ထိပဲသူကဖမ်းနိုင်စွမ်းရှိတယ်ပေါ့နော်အဲ့ဒါကိုသူမြင်နိုင်စွမ်းရှိတယ်အဲ့တဲ့ပို့ပြီးတော့စိတ်သွားမယ်ဆိုရင်ဂျားတဲ့ဟာလေးတွေကိုသူကသုံးနောက်ကပို့နိုင်စွမ်းမရှိတော့ဘူးဆိုတဲ့သဘောတရားတွေတော့ရှိတယ်ပေါ့အဲ့တော့အများသောအားဖြင့်ကျွန်တော်ရုပ်ရှင်စီနီမာတွေမှာဆိုတော့ frame rate က24 frame per second ဆိုပြီးတော့သုံးတယ်ပေါ့24 frame per second ဆိုတာကတော့တစ်စက္ကန့်မှာ frame ခုနပြောရမယ်ဆိုတော့ပုံပေါင်း24ပုံစနစ်နဲ့ပြသခြင်းဖြစ်ပါတယ်အဲ့ဒါအဲ့ဒီခုနတစ်စက္ကန့်မှာပါဝင်တဲ့ပုံပေါင်း24ပုံကိုတောက်လျှောက်ကြည့်နေတဲ့အခါကျတော့လှုပ်ရှားနေတဲ့ motion တွေဒါ motion picture လို့ခေါ်ခြင်းရတော့အဲ့ဒီသဘောတရားပါပဲ picture တွေက motion ဖြစ်နေတာပေါ့နော်အဲ့တော့ motion picture လို့ခေါ်တဲ့လှုပ်ရှားတဲ့ motion တွေကိုမြင်နေရတာဖြစ်ပါတယ် frame rate ဆိုတာဒီသဘောတရားပါပဲအဲ့မှာနောက်ပိုင်း video စနစ်တွေchannel တွေပေါ်လာတဲ့အခါကျတော့မှ NDSC စနစ်တို့နောက် power စနစ်တို့ sequence စနစ်တို့စသဖြင့်ပေါ်လာခဲ့သေးတယ်ပေါ့နော်ဒါဒီဘက်ခေတ်မှာတော့အဲ့ဒါကတိတ်ပြီးတော့အရေးပါတဲ့အနေအထားမှာတော့မရှိတော့ဘူးပေါ့နော်အဲ့ NDSC မှာဆိုရင်30 frame per second power စနစ်မှာဆိုရင်25 frame per second ပေါ့နော်အဲ့ဒါကိုအတူကောက်ကတော့ FPS လို့ခေါ်တယ်ပေါ့နော် FPS ဆိုတာမြင်တာနဲ့ frame per second ကိုပြောရဲဆိုတာကိုသိနေရမယ် frame per second ဆိုတာတော့ဗာလဲဆိုတော့တစ်စက္ကန့်မှာပါဝင်တဲ့ frame အရေအတွက်ပေါ့နော်အဲ့လိုမျိုးဒါသိထားမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုတော့များသောအားဖြင့်တော့30 frame per second တစ်စက္ကန့်မှာပုံ30ပါဝင်တဲ့စနစ်ကိုသုံးကြတာများတယ်เนาะပုံစံမျိုးရှင်ပုံစံမျိုးရိုက်ကူးမယ်ဆိုရင်တော့24 frame တော့မဟုတ်ဒါများသောအားဖြင့် ပါစနစ်နဲ့ဆိုရင်25 frame အနည်းဆက်ဆုံးပေါ့နော်အဲ့ဒါမျိုးတွေကိုရိုက်ကူးကြတယ်ပေါ့နော်ရိုက်ကူးလေးရှိကြတယ်ပေါ့ဓာတ်ပုံတွေနဲ့မတူတာကဗီဒီယိုမှာဖြစ်သွားပြီလဲဆိုတော့အချိန်ဆိုတာလေးပါလာပြီအချိန်ဆိုတာလေးပါလာတော့ကြောင့်မလို့ဒီဗီဒီယိုတစ်ခုကအချိန်ဘယ်လောက်ကြာမြင့်နေဆိုတာဖြစ်ပေါ်လာပြီနော်ဖြစ်ပေါ်လာတဲ့အတွက်ကြောင့်မလို့ခုနကဓာတ်ပုံနဲ့မတူတော့ဘူးဒီဗီဒီယိုတစ်ခုခုနကလိုလူတစ်ယောက်ပြေးနေတဲ့ဟိုရိုက်ထားတဲ့ဗီဒီယိုတစ်ခုကအချိန်ဘယ်လောက်ဘယ်နှစက္ကန့်ကြာတယ်လဲဒါမှမဟုတ်မိနစ်နဲ့ကြာသလားဆိုတဲ့ပုံမှာမူတည်ပြီးတော့အချိန်ကြီးဆိုတာလေးကိုပါထည့်သွင်းစဉ်းစားရတော့မယ်နေထားကိုရောက်လာပြီခုန frame rate ဆိုတာလည်းအဲ့ဒီသဘောတရားပါပဲတစ်စက္ကန့်မှာပုံ30နှုန်းနဲ့တွက်မယ်ဆိုရင်ဒါ10စက္ကန့်ဆိုရင်ပုံ300ဖြစ်သွားပြီနော်ပုံ300နှုန်းရှိပါတယ်ဒါ video editing လုပ်တဲ့နေရာမှာမဟုတ်ပါဘူးတခြား 2D 3D animation တွေလုပ်တဲ့အချိန်မှာလည်းဒီ frame rate တွေကဖြစ်မနေသိထားရမယ်ဒါရေးပါတဲ့ကိစ္စတစ်ခုဖြစ်ပါတယ် Adobe Premiere Pro မှာဆိုရင်ကျွန်တော် timeline အကြောင်းကို share video မှာပြောပြခဲ့တယ်ကိုယ့်ရဲ့ video clip တစ်ခုကိုတင်လိုက်မယ်ဆိုရင်ဒါ time code မှာ Premiere Pro ရဲ့ time code မှာပြတယ် time code မှာဒါဘယ်လောက်အချိန်ကာလရှိတယ်ပေါ့ကို timeline indicator လေးကိုရွှေ့တဲ့ပုံမှာမူတည်ပြီးတော့ဒီ timeline ရဲ့အပေါ်ဘယ်ဘက်တောင်လေးမှာဒါ time code လေးမှာသူကပြန်ပြတယ်ပေါ့အပြာရောင်လေးနဲ့ပေါ့နော်ဒါဘယ်နေရာဒီ video clip ရဲ့ timeline ရဲ့ဘယ်နေရာကိုဘယ်အချိန်ကာလကိုရောက်နေပြီဆိုတဲ့ပုံမှာမူတည်ပြီးတော့ကိုကဒါလေးတွေကိုအချိန်ကိုလည်းသိနေဖို့လိုအပ်တယ်ပေါ့နော်အဲ့ video clip တစ်ခုကအချိန်ဘယ်လောက်ကြာနေပြီနောက် clip ထပ်ဆက်လိုက်မယ်ဆိုရင်အချိန်ဘယ်လောက်ထပ်ကြာသွားပြီဆိုတဲ့ပုံမှာလည်းvideo editing လုပ်တဲ့သူတယောက်ကသိနေဖို့လိုအပ်ပါတယ်ခုန resolution ဆိုတာနဲ့ frame rate ဒီသူကနေသူကတော့အကြောင်းကျိုးဆက်နွယ်မှုရှိနေပါတယ် resolution ရော frame rate ကိုသိထားမှသာ timeline ထဲမှာ editing လုပ်တဲ့နေရာမှာပို့ပြီးတော့လွယ်ကူပြီးတော့ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ် Okay ဒီနေ့ဗီဒီယိုမှာတော့အခုပြောပြသွားတဲ့အကြောင်းအရာလေးတွေကတော့ video editing လုပ်တဲ့နေရာမှာမဖြစ်မနေသိထားတဲ့ resolution နဲ့ frame rate တွေအကြောင်းဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုတော့ဒီလောက်နဲ့ပဲရထားလိုက်ပါမယ်နောက်ဗီဒီယိုတွေကျတော့ထပ်ပြီးတော့ဆုံတွေ့ကြမယ်